ีวีประเทศอเมริกาเนี่ยมันจะเกินเช่นมาเราเป็นท่าสังกาจุดที่ยี่กับเพื่อนนี่แหละบารีไอ้รอที่ยี่กับเพื่อนเป็นเตมีรอแต่สักกี่พอจะพูดพิเศษจำนวนเดียวเฟ่เพื่อนเอ๋ยตามมาชิดูแต่จุดที่ดูยังไม่พอเนาะมาจีมาอุ่นเนี่ยจำนวนที่สูงมีมีตามมาพิบาร์เลยยิงแล้วปะยิงแล้วใช่อันมาซงนี่เนี่ยมีจีเนี่ยมีคนเลยบ่เนาะอะคูที่ยี่กับเพื่อนเนี่ยเป็นเตมีรอสักกี่พูดดีเลยตัวนั้นไม่ไม่พอละเลยบ่เนาะအဲ့တော့မဆင်မအူလူဖွဲ့နေတယ်ဒီအခုရွေးကောက်ပွဲစောက်ကြီးနေပတ်သက်ပြီးဘယ်လိုလုပ်ငန်းပိုင်းတွေလုပ်နေလဲလုပ်နေတဲ့ဘက်မှာရောအားရကျင်းထမ်းမှုရှိရလားအော်လောလောဆယ်ဆယ်ကျမတို့ရွေးကောက်ပွဲလေးလာစောင့်ကြည့်ရေးအနေနဲ့ပေါ့နော်ဟိုဟိုတခြားအဖွဲ့တွေကအများကြီးလုပ်ကြတာဟိုလုပ်ဖို့စီစဉ်ထားတယ်ကကျတော့ဒီမဲယုံတွေကိုတွားပြီးတော့မှလေးလာစောင့်ကြည့်ဖို့ဆိုလုပ်ကြတာရှိတယ်ဆိုတော့ကျမတို့အနေနဲ့ဒီလေးလာစောင့်ကြည့်တဲ့သူအချင်းချင်းလုပ်တဲ့ဖြစ်စဉ်တွေလုပ်နေကြတဲ့လုပ်ငန်းတွေကိုကျမတို့เนเน่ต้องตัดจีเยอะขาจ้ะรอดิมีเดียใบมาเล่ละส่งจิหมู่ไม่ใช่ตะหลอกปอเนาะอาแน่นี่เลยสรเราจมารุ่ยเยด้วยแต่ขาจ้ะรอจมารุ่ยดิเอลเลคชั่นทุกคนลงสักจีเยอะเลยลุเตมีเดียสักจีเยอะลุเตตบอโอเคสู้จินดาก็จ้ะรอมีเดียบอมาจมารุ่ยยกกบวยอโจกาละเยยกกบวยนี่เยพี่รอยกกบวยอลนกาละมาชื่อแต่ผิดสินนี่โจมารุ่ยตะดิ้นมีเดียบอมาชื่อแต่ตะดิ้นนี่โหตะดิ้นมีเดียบอมาเล่ละส่งจีจ้ะบาရှင်อะจมารุ่ยอคูลงนี่เลยปอเลยโอเคโอเคไอ้บอมายอลุเยไกเนเนียบอအားရကျင်နံမှုရှိလားအားရကျင်နံမှုဟုတ်အားရကျင်နံမှုရှိသလားဆိုတော့ခါကြတော့လောလောဆယ်ဆယ်ဆိုတော့ကျမတို့ကအားရကျင်နံမှုကတော့ပြည့်ဝတော့မရှိသေးဘူးလို့ကျမတို့ပြောလို့ရတယ်ဆိုတော့သူ့တော့တက်ဆိုင်ရကော်မရှင်ဒီပြည်နယ်စုရေကောက်ပဲကော်မရှင်နဲ့အကန့်အသတ်ရောရှိလားလောလောဆယ်ဆယ်တော့ကျမတို့အကန့်အသတ်တော့မရှိဘူးဒါပေမဲ့ကျမတို့ဒီကော်မရှင်ကိုကျတော့ဒီတိုက်ရိုက်တခြားလေ့လာဆောင်ကြည့်တဲ့အဖွဲ့တွေလို inform အလို့တိုက်ရိုက်မလုပ်ရသေးဘူးဒါပေမဲ့သူနဲ့တက်ဆိုင်တဲ့ IFS log ကိုပဲကျမတို့ကဟိုနည်းနည်းโอ้แอปพลิเคชันของเราชอบแต่การเปลี่ยนท่ามาสออะหลอกเพิ่ติได้เลยป่ะเลยโอเคสรเอาอะคู่เฉยนี้ที่เราจะมาลงดีเซ่ရှိသေးတယ်ဆိုတော့ကျမတို့ထွက်တဲ့ report ဒီပုံမှာလည်းအတိအမှတ်ပြုခံရဖို့အတွက်ကျမတို့အများကြီးကြားထဲမှာစ조사တော့ဖို့ရှိသေးတယ်ပေါ့လေဟုတ်ဟုတ်ကဲ့ပါနောက်တစ်ချက်ကကျွန်တော်တို့အခုကြားနေရတဲ့တန်နေပေါ့နော်ဒါရွက်ကပွဲကျင်းပမယ်ဆိုတဲ့ US ကကြီးညာပြီးခဲ့တဲ့ကဒါရွက်ကပွဲစောက်ကြီးအဖွဲ့ကြီးအများကြီးပေါ်လာတော့ဒါပေမဲ့ပြည်သူလူထုကြားထဲမှာတချို့ဖြစ်နေတာရွက်ကပွဲလေးလာစောက်ကြီးအဖွဲ့ကြီးอ่ะပေါ့နော်ဒါမြို့ပြတွေမြို့ကြီးတွေမှာပဲဟိုဝက်ရှော့တို့ဆွေးနွေးပွဲတွေလုပ်ကြတာပေါ့တကယ်ဟိုးထက်ထက်ဝင်ဝင်ကြေးလေထိသွားကြလာကြတာနဲ့တယ်ပေါ့နော်ဟိုအဲ့လိုမျိုးတုတ်ပြန်တန်လေးကြီးကြားရတာပေါ့အဲ့ဒီနာပတ်သက်ပြီးဘာပြောကျင်လဲအာဒါကတော့ဖြစ်မှာပဲပေါ့လေနောက်ပြီးတော့ရွက်ကပွဲလေးလာစောင့်ကြည့်တဲ့သူတွေကလည်းဟိုတစ်ဖွဲ့နဲ့တစ်ဖွဲ့ဒီဟိုအဓိကထားပြီးကြည့်တဲ့စောင့်ကြည့်လေးလာတဲ့အချက်ချင်းလည်းမတူဘူးတချို့ကြတော့ဒီ issueဒီ process တစ်ခုလုံးဖြစ်စဉ်တစ်ခုလုံးကိုလေ့လာစောင့်ကြည့်တယ်။တချို့ကြတော့လည်းဒီအဲအမျိုးသမီးပါဝင်မှုလူငယ်ပါဝင်မှုစသဖြင့်စောင့်ကြည့်ရရှိရဲ့။ဆိုတော့အဲ့ဒီခါမှာတို့ target group ရွေးရခါကြလို့ရှိရင်တို့ကဒီတချို့ကြတော့လည်း systematically ပေါ့နော်ဒီဟိုအရ statistic နီလန်ပေါ့ဒီ scene နီလန်အရဒီ randomatically ဖြစ်ဖြစ်ပါဖြစ်အဲ့လိုမျိုးတို့ရွေးချယ်တာရှိတယ်။ဆိုတော့တချို့တွေကြတော့လည်းရောက်ချင်လည်းရောက်မယ်။ဒီဖြစ်နိုင်တာကတော့ကျမတို့ CS တွေအကုန်လုံးပေါင်းရင်တောင်မှကျမတို့မြို့နယ်တွေရွာတွေအကုန်လုံးတော့လွှမ်းခြုံနိုင်မှာမဟုတ်ဘူးတေးကြတယ်။ဒါဆိုရင်ကိုကော်မရှင်ရဲ့ထုတ်ထားတဲ့မဲဆန္ဒနယ်ပေါင်း1,500ကျော်လွှမ်းခြုံနိုင်တဲ့သဘောတော့မရှိဘူးပေါ့။အော်ဆိုချင်တာကတော့ဒီမဲယုံအကုန်လုံးကိုလွှမ်းမခြုံနိုင်တာ။မဲဆန္ဒနယ်တွေကကျမတို့လွှမ်းခြုံနိုင်တယ်။ဒါပေမဲ့မဲဆန္ဒနယ်ရဲ့အောက်မှာမဲယုံပေါင်းကအများကြီးရှိသေးတာအခုဆိုလို့ရှိရင်4,000ကျော်ကျမတို့ရှိရဲဆိုတော့ခါကျတော့မဲယုံတိုင်းကိုတော့ကျမတို့မလွှမ်းချုပ်နိုင်ဘူးမဲဆန္ဒနယ်တိုင်းကိုတော့ကျမတို့လွှမ်းချုပ်နိုင်မှာဟုတ်ကဲ့အဲ့လိုဆိုလိုတာပါဟုတ်ပါပြီနောက်တစ်ချက်ကကျွန်တော်အခုရွေးကောက်ပွဲနားနီးလာလေပေါ့နော်ဟိုချုပ်ဒေသတွေမှာအကြံဖက်မှုလေးနဲ့တွေ့လာရတယ်ဟုတ်ကဲ့ဟိုတလောကဆိုရင်အိမ်ထဲမှာပဲဒါပါတီတကူကဥက္ကဋ္ဌတက်အသက်ခံရတယ်ဟိုတလောကဆိုရတဲ့ဒီပြီးခဲ့တဲ့ပတ်ကလောက်ပဲနတ်ဆန်ဘက်မှာဆိုင်ဘုတ်တွေဖြစ်ခံရတယ်ပြီးရှိတယ်ပေါ့နော်အဲ့တော့ဟိုဒီချင်းနေရဒါရွေးကောက်ပွဲတွေကြည့်ရင်မကောင်းဘူးပေါ့ဟိုအဲ့လိုမျိုးချမ်းဖက်ခံရတာနဲ့ပဲသိပြီးတော့ဒီ CS တွေအနေနဲ့ရောဘယ်လိုအမြင်ရှိလဲ CS တွေအနေနဲ့ဒီအပေါ်မှာအမြင်ဆိုလို့ရှိရင်တော့ရွက်ကောက်ပွဲနီးလာပြီဆိုလို့ရှိရင်တော့ဒါတွေနဲ့ပတ်သက်ပြီးတော့မှတော့ဒါဖြစ်လာမှာပဲဘာဖြစ်လို့လဲဆိုတော့ရွက်ကောက်ပွဲနီးလာပြီဆိုတော့ဒါအပြိုင်ဆိုင်ရှိတယ်အပြိုင်ဆိုင်ရှိတယ်ဆိုတော့အပြိုင်ပူတွေကအများကြီးပို့ပြီးတော့မှဖြစ်လာပြီပေါ့ဖြစ်လာပြီဆိုတော့ခါကျတော့ဒီကိစ္စတွေကဒါဟိုဟိုလုတ်ချင်လုတ်တက်ကင်တဲ့သူတွေအပေါ်မှာအများကြီးအတုံးချမဲ့ကိစ္စတွေပေါ့လေဆိုတော့အဲ့ဒီအပေါ်မှာလည်းကျမတို့အရက်ဖက်လူမှုဖွဲ့စည်းအထူးသဖြင့်လေးလာစောင့်ကြည့်တဲ့အဖွဲ့အစည်းတွေအားဒီရွက်ကောက်ပွဲဆိုင်ရာအငင်းပွားမှုဒီအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့မှတည်တဲ့စောင့်ကြည့်ဖို့အတွက်လိုအပ်တယ်ပေါ့လေဒါနဲ့ပတ်သက်ပြီးဒါမှစောင့်ကြည့်ရသူရှိရဲဆိုမှအကြမ်းဖက်မှုတွေရော့ကြအောင်ကျမတို့တစ်ဖက်တစ်လမ်းနေလုတ်ပြီးသားဖြစ်သွားမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲနောက်တစ်ခုကဒီဟိုကြားနေရတဲ့တန်တွေပေါ့နော်ဒီရွက်ကောက်ပွဲစောင့်ကြည့်တော့တော်တော်များများပေါ့နော်အကုန်လုံးတော့မဟုတ်ပါဘူးဒါ
UC เนเน่เปลี่ยนจีเนี่ยได้ဆိုတော့ပိုင်းလေးတွေတန်လေးတွေထွက်လာပါတယ်ဆိုတော့တိတ်ပြီးတော့ပြီးမထန်တာဝေဖန်တုတ်ပြန်တာမျိုးတို့မရှိဘူးပေါ့เนาะအဲ့ဒီပုံမှာဘယ်လိုတုတ်ပြန်ခြင်းလဲအော်အရက်ဖက်လူမှုဖွဲ့စည်းလေးလာဆောင်ကြည့်ရတဲ့သူတွေကကော်မရှင်ကိုတိတ်ပြီးတော့အဲ့ဘောကော်မရှင်နဲ့ပတ်သက်လာရင်တိတ်ပြီးတော့ထက်ထဲဝင်မဝေဖန်ဘူးပေါ့အဲ့ဒီတန်လေးတွေထွက်နေတော့အော်လောလောဆယ်ဆယ်ကျွန်မတို့လည်းတင်းမီဒီယာတွေရဲ့ဟိုတင်း flow တွေကိုကျွန်မတို့မော်နီတာတွေလောက်တဲ့အခြေအနေရမှာတော့ဒါနဲ့ပတ်သက်ပြီးမတွေ့တော့ပဲကျွန်မတို့လည်းဒီတုတ်ပြန်တာမရှိဘူးပေါ့ဆိုတော့ဒါကလည်းဖြစ်စဉ်နဲ့အခြေအနေပေါ်မှာတော့မူတည်လိုက်မှထတယ်အခုကကျတော့ဟိုဒီမဲဆင်းပြည့်စုခြင်းနဲ့ပတ်သက်ပြီးတော့ပဲတွားပြီးတော့မှလောက်တာမျိုးတွေပဲမဲဆင်းပြည့်စုခြင်းနဲ့ဒီမဲဆင်းကတ်ချင်းဖြစ်စဉ်ပဲရှိသေးတယ်ဆိုတော့ကျမတို့အနေနဲ့လည်းတိတ်မပြောသေးတာပေါ့နော်အဲ့ဒီတအားနှီးလာပြီပေါ့တကယ်ရွက်ကောက်ပွဲကိုနှီးကတ်လာပြီဆိုလို့ရှိရင်ဒီလေးလာဆောင်ကြည့်တဲ့သူတွေအနေနဲ့လည်းဒီ volunteer ကတ်တို့ဘာတို့ commission ရှင်ကနေထုတ်ရတာလေတခုခုအဲ့လိုအခက်ခဲတွေအများကြီးတွေ့လာရတဲ့အခါကျရင်တော့အတန်ကပို့ပြီးတော့ထွက်လာမယ်လို့မျှော်လင့်နေပေါ့လေဟုတ်ကဲ့အခု minute တစ်နေရပဲဒါဟို UC ကဟိုကျညာစာထုတ်တယ်လေသတင်းမီဒီယာတွေရွေးကောက်ပွဲမှာသတင်းယူခွင့်နဲ့ပတ်သက်ပြီးတော့ तू ကဟိုမက်ဆန္ဒနေဒီမှာ तू ကသတင်းဌာနပြည်တွင်းသတင်းမီဒီယာတွေအနည်းဆုံး၃ရောက်ဒါရှောက်ထားရမယ်ပါညာဖြစ်လာတယ်ပြီးခဲ့တဲ့2020ရွေးကောက်ပွဲတွေ2020ကြားဖြတ်လို့တောင်မှဒီလိုချင်းနေမျိုးမဟုတ်ပါဘူး तू ကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲလုပ်ပြီးပါမယ်ဆိုတော့ပြောရကြတာကကြမှာမီဒီယာပေါ်မှာကန့်သတ်မှုတွေများလာတော့ပေါ့အဲ့ဒီအနေထားနဲ့ပတ်သက်ပြီးဘယ်လိုပြောချင်လဲအဲ့ဒီအနေထားနဲ့ပတ်သက်ပြီးဆိုတော့ဒီသူတို့ပြောတဲ့စကားကိုကောက်မယ်ဆိုလို့ရှိရင်ဒီမြို့နယ်ကို3ယောက်အများဆုံးထားလို့ရတယ်လို့သူကပြောတာပေါ့လေတကယ်လို့3ယောက်ကြီးမထားနိုင်ဘူးဆိုလို့ရှိရင်လည်း1ယောက်ထားလို့ရတယ်ဆိုတော့တကယ်ဒီသတင်းမီဒီယာတွေအနေနဲ့ဟိုထားနိုင်မယ်3ယောက်နဲ့တကယ်ပဲလုံလောက်တလားမလုံလောက်ဖို့မဟုတ်တကယ်လည်းရောဒီရွက်ကောက်ပွဲသတင်းယူဖို့အတွက်ကအဲ့လိုသတင်းထောက်တွေကတ်သတ်မယ်ဆိုတာရောလက်ခံလားဆိုတော့ကျမတို့အနေနဲ့ပေါ့လေဒီတို့အနေနဲ့ကန့်တတ်ချင်တော့ကန့်တတ်လို့ရတယ်ဒါပေမဲ့သတင်းမီဒီယာရဲ့ကုတ်တော့ contact ရှိရဆိုတော့ဒါပေမဲ့အဲ့လောက်အထိအခုဟိုညွန်းတလို့မျိုးပေါ့နော်အားကြီးဟိုလူတယောက်ရဲ့တကယ်လုတ်ပိုင်ခွင့်အထိဒီလိုကန့်တတ်တာမျိုးကြတော့မဖြစ်တင်ဘူးလို့ကျမတို့အနေနဲ့လည်းမြင်ပါတယ်ရှင်ဒါမှလာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ပေါ့နော်ကျမတို့စောင့်ကြည့်တဲ့သတင်းတွေပေါ်မှာလည်းတိတ်ပြီးတော့သတင်းတွေလည်းတက်လာတော့မှာမဟုတ်ဘူးပေါ့ဆိုတော့အဲ့ဒီလိုဆိုရင်ဒီလိုကန့်တတ်တာမျိုးကိုဆိုရင်ဟိုဆက်ပြီးတော့ဟိုကျင်းကျက်ကျက်မဖြစ်လာဖို့အတွက်ဟိုဒီမီဒီယာစောင့်ကြည့်ရေးအဖွဲ့အနေနဲ့တော့ဘာတွေလုပ်ပေးနိုင်လဲကျမတို့မီဒီယာစောင့်ကြည့်ရေးအနေနဲ့ကတော့ဘာလုပ်ပေးနိုင်တယ်လဲဆိုတော့ကျမတို့က report ပဲရေးလို့ရမယ်ပေါ့လေဆိုတော့ report ကကျတော့အဲ့လိုဟိုအခုချက်ချင်းတော့ကျမတို့ဟိုပြောလို့ရတဲ့ကိစ္စတော့မဟုတ်ဘူးကျမတို့ကဒီရွက်ကောက်ပွဲအကြိုကာလအတွက်စောင့်ကြည့်ထားတဲ့ကျမတို့ checklist ရှိတယ်ပေါ့ဆိုတော့အဲ့ဒီအပေါ်မှာမူတည်ပြီးတော့မှနောက်လုံးမဲ့ရွက်ကောက်ပွဲတွေမှာဖြစ်ဖြစ်တော့ရွက်ကောက်ပွဲတွေမှာဖြစ်ဖြစ်ဒီလိုမျိုးမဖြစ်ဖို့ပေါ့နော်ဒီလိုလွတ်လပ်ခြင်းအပြင်ကျမတို့ရဲ့ပုံကိုရေးပဲဖြစ်ဖြစ်တူတယောက်ဖြစ်ဖြစ်ဒီမီဒီယာနဲ့ဆိုင်တဲ့လွတ်လပ်ခွင့်ဖြစ်ဖြစ်ဒီအခွင့်အရေးတွေဆုံးရှုံးတယ်ဆိုတာတွေကိုကျမတို့ထည့်ပြီးတော့မှဒီအကြံပြုချက်ဒီတဲမှာထည့်ပေးရမယ်ပေါ့ထည့်ပေးမယ်ပေါ့လေကျွန်မတို့အနေနဲ့အခုဒီရေးပေးကိစ္စမှာပေါ့နော်စာတင်ကြောင်းကြီးတော်တော်များများဆွရှုံကုန်တယ်ချိုးရတယ်တော်တော်များများပျက်စီးကုန်တယ်လုံးဝသုံးမရတဲ့ဟာလည်းရှိတယ်ပေါ့ဆိုတော့အများကြီးရွက်ကပ်ပဲလုပ်တဲ့ခါကျရင်ဒါသူတပိစာတင်ကြောင်းကြီးကအဓိကအနေတွေမှာလေလွတ်ကြတာများတယ်ပေါ့နော်အဲ့တော့ဒီဟိုအခုလို့ဆွရှုံမှုတွေများသွားတဲ့ခါကျတော့တကယ်တမ်းမဲယုံကိစ္စတွေမှာရောကုနာပြောတဲ့မဲယုံပေါင်းတောင်းချီပြီးရှိတယ်လေလေးတောင်းကျော်တွေ့ဆိုရင်ဒီရေပိသစ်ဒေတာတောင်မှာမင်းရုံပြဿနာတော့ရှိနိုင်ဘူးလားဒါကတော့တေချာတဲ့ကိစ္စပေါ့လေတေချာတဲ့ကိစ္စဆိုတော့ဂျားထဲမှာကိုယ်တိုင်မကိုမကျွန်တော်တို့ကပြန်လဲထူထောင်ရေးကိုဘယ်လောက်ထိကောင်းကောင်းလုပ်နိုင်မှာလဲပေါ့ဒီအစိုးရအနေနဲ့ရောဒါတွေကအရင်ဆုံးပြန်လဲထူထောင်ရေးចောင်းပြည့်စည်ရင်ចောင်းတယ်လမ်းပြည့်စည်ရင်လမ်းနေစတဲ့ဟာတွေကျွန်တော်တို့အကုန်လုံးကအစင်သိမ့်ဖြစ်နေမှာဒီမဲယုံတွေကအဲ့ဒီမှာလောက်တာဖြစ်တဲ့အတွက်အဲ့ဒီအတွက်အစင်သိမ့်ဖြစ်နေမှာဆိုတော့တော်တော်ကြီးဒါကထိခိုက်နိုင်တယ်ပေါ့လေတော်တော်များများကိုထိခိုက်မဲ့ကိစ္စဖြစ်တယ်ပေါ့ဟုတ်ကဲ့အဲနောက်တစ်ချက်ကအခုဒီဟိုရက်ကပဲစောက်ကြည့်အဖွဲ့တင်နေပေါ့နော်ဒါ UEC နဲ့ဒါ Code of Conduct လုတ်ထားတယ်လို့ကျွန်တော်တို့သိထားရပါတယ်ဟုတ်ကဲ့အဲ Code of Conduct နဲ့ပတ်သက်ပြီးတော့ပါတဲ့အချက်တွေရော CSU တွေပဲအကုန်လုံးကျဉ်းနှံအားရလားဒါမှမဟုတ်ဝယ်ဟိုထောက်ပြဝေဖန်လေရစောတက်ကတက်ကျင်စရာတွေများရှိလားဟုတ်ကဲ့ဆိုတော့ကျမတို့အနေနဲ့ပြောရမယ်ဆိုရင်ဒီ Code of Conduct ကကြတော့ကျမတို့တော်တော်များများအကြာကြီးပေါ့နော်ခဏခဏတို့နဲ့ဒီ code of conduct ရှိတဲ့ ਨੇ ကျမတို့လေးလာဆောင်ကြည့်တဲ့သူတွေမှာဒါမှကျမတို့တွေဟာတိတ်ခါရှိတဲ့သူဒီ commission အသိမှတ်ပြုတ်ပေးတဲ့လေးလာဆောင်ကြည့်တဲ့သူဖြစ်မှာဆိုတော့ခါကြတော့ဒါကြောင့် code of conduct ရချင်တယ်ဆိုပြီးကျမတို့ကအရင်စပြီးတို့ကန်လန်းခဲ့တာပေါ့ဒီကနေဖြစ်စဉ်ကနေစပြီးတော့မှကျမတို့စရေးတယ်စရေးတဲ့အပေါ်မှာတို့ကနေပြီးတော့မှမင်းတို့ရေးတာအဆင်မပြေဘူးဆိုပြီးတော့မှတို့ချရေးတဲ့ဟာကိုကျမတို့ပြန်ဆွေးနွေးရပေါ့ဆိုတော့ကျမတို့ဂျားထဲမှာ workshop တွေအများကြီးလုပ်ပြီးဒီ commission နဲ့ဆွေးနွေးခဲ့ကြတယ်ဆွေးနွေးခဲ့ကြတယ်ပေါ့လေဆွေးနွေးခဲ့ကြတယ်ဆိုတော့ဒါအကုန်လုံးတော့ perfect တော့ကျမတို့ကျင့်တယ်လို့တော့မဆိုလို့ဘူးဒါပေမဲ့လည်းဒီဟိုဒီလောက်ဆွေးနွေးလုပ်တဲ့ကားလည်းအကောင်းဆုံးအနေနဲ့လုံးလုံးကန်လို့ရတယ်အနေထားအနေနဲ့ကျမတို့သတ်မှတ်ပြီးတော့လက်ခံလိုက်တာပေါ့လေဟုတ်ကဲ့ဟော
နောက်တစ်ချက်ကကျွန်တော်ဒီအခုဒီနိုင်ငံရေးပါတီရဲ့မဲဆန္ဒနယ်စည်းရင်းလည်းထွက်လာပြီပေါ့နော်ဟုတ်ကဲ့ဟိုအခုတချို့ဆိုရင်လည်းဒါ reject ထိတာတွေလည်းရှိလာတယ်အဲနှုတ်ထွက်တာတွေလည်းရှိလာပေါ့နော်အဲ့တော့အခုစစ်တဲ့ဒီတပတ်လေးတွင်းမှတောင်မှအဲ့လိုဖြစ်နေရင်နောက်ရွေးကောက်ပွဲမဲဆွယ်တဲ့မတိုင်ခင်ပေါ့အပြောင်းလဲတွေဒီထက်ဖြစ်လာနိုင်တယ်လို့ထင်လားမဲဆွယ်တဲ့မတိုင်ခင်ပါအဲမဲဆွယ်စည်းရုံးမတိုင်ခင်သူကဒီလက်စက်ဒီမှာလက်ဆန်းဆိုရင်ကိုယ်စားလုံးစင်းတည်ကြည်ညာရတော့မယ်လေဒါဆိုအပြောင်းလဲကြီးကအခုချိန်ဒီတည်းအများကြီးဖြစ်နိုင်သေးတယ်လို့ထင်လားအပြောင်းလဲကြီးဆိုတော့ဒီကိုယ်စားလဲလောင်းတတ်မှတ်တာနဲ့ပတ်သက်ပြီးတော့တို့ဂျားထဲမှာတော့ဟိုသူ့တတ်မှတ်ထားတဲ့ရက်မတိုင်ခင်တော့ဟို reject ထိတာရောဗါရောပေါ့နော်အမျိုးမျိုးတွေဒီပုံမှာဟိုထုကြည်လို့တင်တာတို့နောက်ပြီးတော့တဆင့်အေဘယ်လိုပြောမလဲအယူခံဝင်တာတို့ဒီဖြစ်စဉ်တွေကတော့ရှိနေမှာပေါ့လေရှိနေမှာဆိုတော့တကယ် campaign ကာလကြာရင်တော့ဒီလိုပြဿနာတွေတော့ရှိချင်မှရှိမယ်ပေါ့ဒါပေမဲ့အဲ့ဒါရဲ့အလွန်မှာတကယ်ဟိုမက်ဆွယ်စည်းရုံးတဲ့ကာလမှာဖြစ်တတ်တဲ့သဘောတဘာဝအတိုင်းပေါ့ဒီသူတို့နဲ့ဆိုင်တဲ့အငင်းပွားမှုတွေနောက်ပြီးတော့ဒီဥပဒေကိုချိုးဖောက်ပြီးတော့မှမက်ဆွယ်စည်းရုံးတာတွေပေါ့အခုလဲဟိုအားလုံးကြားတဲ့အတိုင်းဟိုဖြစ်နေတာပဲပေါ့နော်မက်ဆွယ်စည်းရုံးရဲ့ကာလမတိုင်းမနဲ့မက်ဆွယ်စည်းရုံးတာတော့ပါတော့ဆိုတော့ဒီလိုမျိုးတွေပေါ့ဥပဒေချိုးဖောက်ပြီးမက်ဆွယ်စည်းရုံးတာတော့ပါတော့အဲ့လိုပြဿနာတွေတော့ပို့ပြီးဖြစ်လာနိုင်မယ်လို့တော့ကျွန်တော်တို့ခံမှန်းမိရပေါ့လေဟုတ်ကဲ့အခုဒီမဆင်မအောင်လို့နေနေတာဟိုရေကောက်ပွဲစက်ကြီးဆိုပြီးမီဒီယာစက်ကြီးကြီးပါခုလောက်လာတယ်လေအဲ့တော့မီဒီယာစက်ကြီးကြီးဆိုတဲ့ဘိုင်းနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပါကျွန်မတို့ကကျတော့အဓိကကဒီရေကောက်ပွဲလေးလာစောင့်ကြည့်တာပေါ့သူရဲ့သဘောထားကြာကြတော့ဒီရေကောက်ပွဲလေးလာစောင့်ကြည့်တာကိုကျွန်တော်တို့မဲယုံတွေကိုတွားပြီးတော့မစောင့်ကြည့်တော့ဘူးနောက်ပြီးတော့အခုကျွန်တော်တို့စောင့်ကြည့်တဲ့ဖြစ်စဉ်စောင့်ကြည့်တာပေါ့ဒီအဲ့ဒီဖြစ်စဉ်မှာဆိုလို့ရှိရင်ရေကောက်ပွဲအကျိုးကာလစောင့်ကြည့်တယ်ရေကောက်ပွဲအကျိုးကာလမှာဆိုလို့ရှိရင်အခုမဲစင်းနေရှိတယ်နောက်ပြီးတော့ရေကောက်ပွဲ issue တွေနဲ့ပတ်သက်ပြီးမျိုးစုံတက်လာတာရှိတယ်အခုဆိုရင် campaign အခုဆိုရင်ဟို registry ဟိုအရေထုတ်တာပေါ့နော်ဒီကိုယ်စလေလောင်းတွေစရင်တွင်းတဲ့ကာလပြီးပြီဆိုလို့ရှိရင်တို့ campaign လုပ်တဲ့ကာလဆိုတော့ဒါရွက်ောက်ပွဲအလွန်ကာလမှာကျွန်တော်တို့စောင့်ကြည့်တဲ့အော်အချက်တွေပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့စောင့်ကြည့်ရဲရွက်ောက်ပွဲနေ့မှာကျွန်တော်အဲ့ရွက်ောက်ပွဲနေ့မှာဖြစ်နိုင်တဲ့ issue တွေပေါ့နော်အဲ့ဒီမှာပြဿနာတွေလည်းပါမယ်အကုန်လုံးဟိုကအဆင်ပြေတယ်အဆင်မပြေဘူးပေါ့ဒါတွေလည်းပါမယ်ပြီးသွားပြီဆိုလို့ရှိရင်တော့ဒါရွက်ောက်ပွဲကဘသူကတော့ဟိုမဖြစ်တင်ဘူးသူကတော့ဟိုမဲလိမ့်မယ်ခိုးတာပေါ့စသဖြင့်အငင်းပွားမှုဖြစ်မှာအငင်းပွားမှုဖြစ်တဲ့ခါကျလို့ရှိရင်ဘလို့အငင်းပွားမှုတွေတက်တာလဲနောက်ပြတ်ခါကျတော့အဲ့ဒီအငင်းပွားမှုတွေကိုရွက်ောက်ပွဲကော်မရှင်ကဘလို့ဖြည့်ရှင်းတာလဲခုံရုံးတွေရောတမကြတဲ့သူတွေနဲ့ဖွဲ့စည်းထားတာလားပေါ့နော်ဒီပြဿနာတွေဖြည့်ရှင်းတယ်ဆိုတော့ကျမတို့ကအဲ့ဒါကိုလေ့လာဆောင်ကြည့်တာဆိုတော့တစ်ချက်ကကျတော့အဲ့ဒီရွက်ောက်ပွဲသတင်းကိုလေ့လာဆောင်ကြည့်တာနောက်တစ်ပိုင်းကကျတော့ဒါကရွက်ောက်ပွဲလေ့လာမီဒီယာသတင်းမီဒီယာလေ့လာဆောင်ကြည့်တဲ့သူတိုင်းလောက်ရတာပေါ့အဲ့ဒါကကျတော့ဒီသတင်းမီဒီယာတွေရဲ့ပလိုက်မှုကင်းသလားနောက်ပြီးတော့သူတို့ရဲ့တိချက်ကဟိုဘလောက်ထိမမှန်ကန်ကန်ရက်တည်လဲပေါ့အဲ့ဒါကိုလည်းကျမတို့တစ်ဖက်ကလေလာဆောင်ကြည့်ရပါတော့ဒါမှကျွန်တော်ရည်ရဲတဲ့ပါဆိုပါတော့ရုပ်တံဆိုပါတော့အခု TVB လဲစကြည့်တယ်လို့အစိုးရ AMTV လဲစကြည့်မှာဟုတ်ကဲ့ကျမတို့ကဒီဟိုလေလေလာဆောင်ကြည့်တာကတော့ radio ပါတယ်နောက်ပြီးတော့ဒီ press ပါတယ်ပြီးတော့ broadcast ပါတယ်ပေါ့အခုလို broadcast ဆိုလို့ရှင်လဲကျမတို့ကဒီ public media ပေါ့ public broadcast media ဆောင်ကြည့်တယ်ပြီးတော့ဒီ private broadcast media ကိုကျမတို့ဆောင်ကြည့်တယ်အဲ့လိုပဲ press မှာလဲ public နဲ့ private ဆိုပြီးအဲ့လိုကျမတို့က comparative သွားတာပေါ့ public မှာဘယ်လိုပြပြီးတော့ဒီ private မှာကျမတို့ဘယ်လိုပြတယ်လဲပေါ့နော်အဲ့နှစ်ခုကိုကျမတို့ပြန်နှိုင်းရှင်းတာပေါ့ရှင့်ဟုတ်ကဲ့